ားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော် Top Show Season လေးမှာပါဝင်ဖို့ဖိတ်ခေါ်ရတဲ့သူကတော့ဒေါက်တာကိုအဆက်တစ်ကန်လေးစားလှပဆိုင်ရာစီကန်ဖောင်ဒါတူဖြစ်တဲ့ဒေါက်တာကိုဖိတ်ခေါ်ထားပဲဖြစ်ပါတယ်ဘလို့အကြောင်းအမျိုးတွေတင်ဆက်သွားမလဲဆိုတော့ဆက်လက်ပြီးတော့ဆောင်ရွက်ကြည့်ရှုပေးပါအောင်နော်မင်္ဂလာပါကိုဟုတ်မင်္ဂလာပါကိုကျွန်တော်ပထမဆုံးနဲ့သိချင်တာကဒီဒေါက်တာကိုလှပဆိုင်ရာစီကန်လေးကိုဆရာအနေနဲ့ဘလို့ရည်ရွယ်ချက်နဲ့ဖွင့်လေးဖြစ်ခဲ့လဲဒီစီကန်လေးဖြစ်ပေါ်လာဖို့အတွက်ဘလို့ကြိုးစားပြင်ဆင်ခဲ့ရလဲဆိုတဲ့အပိုင်းလေးကိုသိချင်ပါဆရာကျွန်တော်တို့ဒေါက်တာကိုအလားပါဆိုင်ရာစေခန်းရဲ့အဓိကကြည့်ရချက်ကတော့ customer ရဲ့ satisfaction ပေါ့ customer ရဲ့ satisfaction ဆိုတာကအာကျွန်တော်စေခန်းမှာ treatment လာလုပ်တယ်ဆိုလို့ရှိရင် customer စိတ်ကျေနပ်မှုဟိုအပြည့်အဝကျွန်တော်တို့ရအောင်လို့ကျွန်တော်တို့ဘက်ကနေပြီးတော့အတက်နိုင်ဆုံးစူးစမ်းတယ်ပေါ့နော်အဲနောက်တစ်ခုကကြတော့အာ quality နဲ့ကျွန်တော်တို့ service ပေါ့အဲ့တော့ quality ဘိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့အာကုသတဲ့ဆေးတွေရှိမယ်ဆက်ပစ္စည်းတွေရှိမယ်ပြီးလို့ရှိရင်အာကျွန်တော်တို့ဝန်ဆောင်မှုပေးတဲ့အပိုင်းမှာဆိုလို့ရှိရင်လည်းဒါ customer စိတ်ကျေနပ်မှုရတဲ့အထည်ကိုကျွန်တော်တို့ဝန်ဆောင်မှုပေးတယ်ပေါ့နော်ဆေးရောဆက်ပစ္စည်းရောအတွက်ကောကကျွန်တော်တို့ quality ဘိုင်းဆိုင်ရနဲ့အဲအလုံးဝကျွန်တော်စိတ်ချရမယ်ထိရောက်တဲ့ဥသားမှုတွေအေးကျွန်တော်ဝန်ဆောင်မှုပေးတယ်အဆိုင်ဖက်ပိုင်းဆိုင်ရာဆိုလို့ရှိရင်လုံးဝမရှိသေးရဘူးပေါ့နော်အဲ့ဒါအတွက်ကျွန်တော်တို့လုံးဝတာဝန်ယူပေးတယ်အဲနောက်ဆုံးမှာတော့ customer တွေအတွက်ကျွန်တော် reasonable price ကိုကျွန်တော်လုပ်ထားပေးတယ်အဲ့တော့ reasonable price ကအာဟိုဈေးမပေါ်ဘူးပေါ့နော်အဲဈေးများတဲ့အထက်မှာလည်းမပေါ့ပေါ့ဒါပေးရတဲ့ဈေးနဲ့တန်ဟိုတန်စီရမယ်ပေါ့စိတ်ကျေနပ်မှုရရမယ်ပေါ့အဲ့လိုမျိုးကျွန်တော်တို့အဓိကထားပြီးတော့ဒီဒေါက်တာကိုအဆက်တည်းလေးစားစီကံကိုကျွန်တော်ဖွင့်ထားတာပါဟုတ်ကဲ့အဲ့တော့ဆရာကောင်းတဲ့ရည်ရွယ်ချက်တွေအများကြီးနဲ့ဖွင့်လှစ်ထားတာပေါ့နော်နောက်ပြီးတော့ဒီစီကံလေးဖြစ်ပေါ်လာဖို့အတွက်ဆရာအနေနဲ့ကြိုးစားပြင်ဆင်ခဲ့အပိုင်းဆိုတော့ဘာအများဖြစ်မလဲဆရာဟုတ်ကျွန်တော်ဒီအလုပ်ကိုကျွန်တော်တည်တည်ချာချာလေးကျွန်တော်လုပ်ချင်တယ်ဆိုတော့ကျွန်တော်အချိန်ပေးပြီးတော့ကျွန်တော်ပညာဝန်းစာတွေစုရတယ်ပေါ့နော်အဲ့တော့ပုံမှန်လေးလုပ်နေရင်လည်းရတယ်ဒါပေမဲ့ကျွန်တော်တို့အခက်ခဲကြုံရတဲ့ case တွေရှိတယ် complicated case တွေခေါ်တာပေါ့နော်အဲ့တော့အဲ့ case တွေမှာကျွန်တော်တို့ပြန်ပြီးတော့ဖြည့်ရှင်းပေးဖို့ဆိုလို့ရှိရင် knowledge တွေအများကြီးရှိဖို့လိုတယ်အဲ့တော့အဲ့ဒီ knowledge တွေရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အများကြီးကျွန်တော်တို့ပညာတွေသင်ရတာရှိတယ်ပြီးလို့ရှိရင် experience ဘိုင်းဆိုင်ရာဆိုလို့ရှိရင်ကျွန်တော်တို့ဟိုအတွေ့အကြုံတွေအများကြီးယူရတာရှိတယ်အဲ့တော့ကျွန်တော်တို့ဒီ experience တွေအများကြီးယူထားတယ်အဲပညာဝန်းစာတွေဖြည့်ထားတဲ့အတော့ကြောင့်မလို့ကျွန်တော်တို့တကယ် treatment ပေးတဲ့အချိန်မှာလည်းဒါကိုယ်က confident အဖြစ်ရှိနေတယ်ကိုယ့်စီကိုရုံကြီးကြီးနဲ့လာပြီးပုံမှန်အပ်တဲ့ customer တွေအပေါ်ကိုလည်းကျွန်တော်စေစနာအပြည့်အဝထားရရောက်တယ်ပေါ့